မြစ်မရဲ့တရင်တွေဆက်လက်တင်ဆက်နိုင်မှုအတွက်သိရပံ့ပိုးမှုတွေလိုအပ်နေပါတယ်။ဒါကြောင့်ပံ့ပိုးမှုကိုအခုပဲစတင်လိုက်ပါ။